တကဘာလုံးကထောက်ခံပြီးအတိမတ်ပြုတ်ထားတဲ့လူထုခေါင်းဆောင်ရှိနေပါရဲ့နဲ့တော့ဒီလိုအခက်အခဲတွေရင်ဆိုင်နေရတာကိုမင်းကိုနိုင်တို့ကိုချင်းမီတို့ကိုကြီးတို့ရဲရဲတော့ចောင်းသားခေါင်းဆောင်တွေရှိနေပါရဲ့နဲ့တော့ဒီလိုအတားအဆီးအခက်အခဲတွေကိုကျုံနေရတာဒီခေါင်းဆောင်တွေမရှိတော့ဘူးဆိုတဲ့တနေ့မှာကျွန်တော်တိုင်းပြည်ဟာစဉ်းစားဖို့ကောင်းပါလေဒါကြောင့်မို့လို့အရင်တုန်းကလည်းအာဏာရှင်တွေကဒီပုံစံကိုပဲချိုးခဲ့တယ်နောက်တော့20 30ကြာလာတဲ့အခါမှာလဲဒီအမျိုးအနွယ်ဟာဒီစိတ်မဝင်ပါဘူးလို့ကျွန်တော်တို့ဘလို့မှအာမခံချက်မပေးနိုင်ပါဘူးဒါကြောင့်မို့လို့ကျေးဇူးတင်ပါတယ်အဲ့တော့လူငယ်တွေရဲ့အနာဂတ်ဟာတိုင်းပြည်ရဲ့အနာဂတ်ဖြစ်ပါတယ်အဲ့တော့ခေါင်းဆောင်ခေါင်းဘာကြောင့်လိုတယ်လဲဆိုတဲ့စကားကိုကျွန်တော်ဒီနေရာမှာပြောချင်တယ်တိုင်းပြည်အတွက်အခုချိန်မှာအရေးကြီးဆုံးလိုအပ်နေတာဒီခေါင်းဆောင်ခေါင်းဖြစ်ပါတယ်အဲ့ကျွန်တော်ကိုစိတ်ထဲမှာဘယ်ပါတီညာပါတီလို့မမြင်စေချင်ပါဘူးကျွန်တော်ဘယ်ပါတီဝင်မှမဟုတ်ပါဘူးသို့တော့ဒေါအောင်ဆန်းစုကြည်ဆိုတဲ့အမျိုးသမီးတယောက်အပေါ်မှာခေါင်းဆောင်တယောက်အပေါ်မှာတော့ယုံကြည်မှုရှိတဲ့တက်ဝင်မှုရှိတဲ့လေးစားမှုရှိတဲ့ကိုမိခင်တယောက်လို့ကြည်ညိုမှုရှိတဲ့နိုင်ငံသားတယောက်တော့ဖြစ်တယ်စာရေးဆရာတယောက်တော့ဖြစ်တယ်အဲ့တော့ဒီလူလူခေါင်းဆောင်ဟာ20ကျော်ကြာအောင်တိုင်းပြည်ရဲ့ပြည်သူလူထုနဲ့အတူဒီတော်လိုင်းခီးကိုဆင်နွှဲခဲ့တယ်အဲ့ဒီလိုအခက်အခဲတွေကြားတဲ့ကပဲဝန်တာစရာကောင်းတာကနိုင်ငံခြားမှာထုတ်တဲ့မဂ္ဂဇင်း Fortune Magazine လို့ခေါ်ပါတယ်အဲ့ဒီမဂ္ဂဇင်းကနေပြီးတော့နှစ်တိုင်းစာရင်းတွေကိုထုတ်ပြန်တယ်အခုစာရင်းတစ်ခုကိုထုတ်ပြန်တယ်ကမ္ဘာပေါ်မှာအထက်မြတ်ဆုံးအထူးကျွန်ဆုံးဩဇာအရှိဆုံးအမုံမြတ်ဆုံးဆိုတဲ့လူပုဂ္ဂိုလ်90စာရင်းကိုထုတ်ပြန်ပါတယ်နံပါတ်1ကပုပ်ရဟန်းမင်းကြီးဖြစ်ပါတယ်ပုပ်ရဟန်းမင်းကြီးဆိုတာခေါင်းကခရီးယန်နော်ခရီးယန်ဘာသာရဲ့ပုပ်ရဟန်းမင်းကြီးကနံပါတ်1ကျွန်တော်တို့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ဟာနံပါတ်ဘယ်လောက်မှရှိတယ်လဲဆိုရင်နံပါတ်6မှာရှိပါတယ်နံပါတ်1ကပုပ်ရဟန်းမင်းကြီးနံပါတ်6ကဒေါအောင်ဆန်းစုကြည်ကျွန်တော်တို့အင်မတန်ပျော်ရွှင်စရာကောင်းပါတယ်အဲ့ဒီဒေါအောင်ဆန်းစုကြည်ဆိုတာမြန်မာနိုင်ငံမှာရှိနေတဲ့လူလူကောင်းဆောင်တကဘာလုံးမှာရှိတဲ့အကြီးကျယ်ဆုံးအမုံမြတ်ဆုံးအထူးကျွန်ဆုံးကဘာသူကဘာသားတွေအပေါ်မှာအလွန်မိုးနိုင်ဆုံးပုဂ္ဂိုလ်90ဆင်းမှာကျွန်တော်တို့ရဲ့ခေါင်းဆောင်ဒီနံပါတ်6အဲ့ဒီမှာအဲ့ဒီစင်းကိုပြုစုတဲ့သူကမှတ်ချက်လေးတစ်ခုရေးပါတယ်အောစရာကောင်းတာကတဲ့ကမ္ဘာသမတလို့ညွှန်းလို့ရတဲ့အမေရိကန်သမတအိုဘားမားအမေရိကန်သမတဆိုတာကမ္ဘာကြီးရဲ့သမတလို့ပြောလို့ရတဲ့အထိအမေရိကန်ဟာစစ်အင်အားကြီးမားတယ်ကမ္ဘာကြီးကိုဦးဆောင်နိုင်တယ်အောစရာကောင်းတာကအဲ့ဒီအမေရိကန်သမတကမ္ဘာသမတအိုဘားမားအဲ့ဒီစင်းမှာမပါဘူးပဲပြောချင်တာဒီတကဘာလုံးကဖိမိန်တုံအောင်လေးစားရတဲ့အိုဘားမားတော်မပါတဲ့စင်းမှာကျွန်တော်တို့လူလူကောင်းဆောင်ဟာနံပါတ်6နေရာမှာရှိပါတယ်အဲ့တော့ဂျာမန်ပြဿနာရေးဆရာကြီးဘာတော့ Bridge ဆိုတဲ့ပြဿနာရေးဆရာကြီးတယောက်ရှိပါတယ်သူကစကားလေးတစ်ခွန်းပြောပါတယ်သူရဲကောင်းမရှိတဲ့တိုင်းပြည်ဟာတနာစရာကောင်းတယ်သူရဲကောင်းမရှိတဲ့တိုင်းပြည်ဟာတနာစရာကောင်းတယ်မှန်တာပေါ့သူရဲကောင်းမရှိတဲ့တိုင်းပြည်ဟာတနာစရာကောင်းတာပေါ့အဲ့ဒါကိုကျွန်တော်တို့ရဲ့ခင်ဗျားဆရာဖြစ်တဲ့နိုင်မောင်အောင်သွင်းကလောသားနော်အခုနိုင်ငံခြားပြန်ရောက်ပြီကလောသားခင်ဗျားဆရာနိုင်မောင်အောင်သွင်းကစကားတစ်ခုပြန်ပြောပါတယ်ပြဿနာရေးဆရာကြီးဘာတော့ Bridge ခင်ဗျားပြောတာသိမှန်တာပဲသူရဲကောင်းမရှိတဲ့တိုင်းပြည်ဟာတနာစရာကောင်းဒါပေမဲ့သူရဲကောင်းရှိပါရဲ့နဲ့အဲ့ဒီသူရဲကောင်းရဲ့တန်ဖိုးကိုမသိတဲ့တိုင်းပြည်ကပုံပြီးတနာစရာကောင်းတယ်ကျွန်တော်တို့နိုင်ငံမှာသူရဲကောင်းတယောက်ရှိနေပါရဲ့နဲ့အဲ့ဒီသူရဲကောင်းတယောက်ရဲ့တန်ဖိုးကိုကျွန်တော်တို့သိဖို့လိုမယ်လေးစားဖို့လိုမယ်ဒါလေးကိုကျွန်တော်ကပြောချင်တယ်အဲ့တော့တိုင်းပြည်မှာအဓိကလိုအပ်နေတာဒီခေါင်းဆောင်ခေါင်းဖြစ်ပါတယ်ကျွန်တော်နိုင်ငံမှာအခုရထားတဲ့ခေါင်းဆောင်တွေကျွန်တော်စဉ်းစားကြည့်အောင်နော်ဖန်တရားတရားပြောကြပါပြီစာပေဟောပြောပွဲတွေမှာကျွန်တော်လည်းပြန်မပြောချင်တော့ပါဘူးသို့တော့လူရင်းတူရှင်းလေးဖြစ်အောင်အဲ့ဒီအကြီးကတယောက်ကပြောတယ်တောင်သူဦးကြီးတွေပြောတဲ့စကားသူကလေယာစိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနဝန်ကြီးအဲ့ဒီစံစမားကိုထုတ်ပေးတဲ့တောင်သူလယ်သမားတွေကိုအဲ့ဒီအကြီးကဘာပြောတယ်လဲတန်တရားမှာကျွေးမပါအောင်ထမင်းတနတ်လျှော့စားပါထမင်းတနတ်လျှော့စားပါသူလည်းပဲအဲ့ဒီစကားတစ်ခုနဲ့နာမည်ရသွားတယ်သူလည်းကဘာကျော်သွားပါတယ်တနတ်စားဝင်ကြီးတဲ့ဟုတ်ပါအဲ့တော့စားစရာဆိုလို့ထမင်းနဲ့ငပိပဲရှိတဲ့တောင်သူလယ်သမားတွေကိုအကြီးအကဲလုပ်တဲ့သူကပြောတဲ့စကားတနတ်လျှော့စားသူကအဲ့ဒါလိုပြောတဲ့အချိန်မှာသူ့ရဲ့သားကရန်ကုန်မြို့မှာရှိတဲ့တမရဟိုတယ်မှာညစာစားပါတယ်အဲ့ဒီညစာစားတဲ့ဇပွဲရဲ့မျက်နှာချင်းဆိုင်မှာနောက်ထပ်ဘူချုပ်တယောက်ရဲ့သားကလည်းညစာစားပါတယ်
အဲ့ဒါလို့စားကြရင်းနဲ့ကြည့်မရလို့ဆိုပြီးတော့ကန်တိုဓာတ်နဲ့ထခုတ်တဲ့အမှုအဲ့ဒီဟိုတယ်မှာဖြစ်ပါတယ်အကြီးအကဲကပြည်သူလူထုတောင်သူဦးကြီးတွေကိုထမင်းတနတ်ရှော့စားခိုင်းတဲ့အချိန်မှာသူ့ရဲ့သားတော်မောင်ကတော့ဟိုတယ်မှာညစာစားနေတယ်ဒါဟာခေါင်းဆောင်ခေါင်းတွေရဲ့စီမံခန့်ခွဲမှုလားစကားလေးတခွန်းကိုတော့ဖြောင်းဖြောင်းမတ်မတ်ဖြစ်အောင်မပြောနိုင်မဆိုနိုင်ကြဘူးအဲ့တော့အင်မတန်စာရေးကောင်းတဲ့ဆရာကောင်းဆက်နိုင်ကနော်ပြည်သူ့ခေတ်ဂျာနယ်ကိုဖတ်တဲ့ပြည်သက်သိမယ်ဆရာကောင်းဆက်နိုင်ကရေးတယ်ဝင်ကြီးခမညာစားစရာဆိုလို့ထမင်းနဲ့ငပိပဲရှိတယ်တောင်သူဦးကြီးတွေကိုတော့ထမင်းတနတ်ရှော့ပြီးမစားခိုင်းပါနဲ့တဲ့တကယ်အစားကြီးတဲ့ဝင်ကြီးတို့ကနည်းနည်းရှော့စားရင်အဆင်ပြေပါတယ်အဲ့တော့စာပေဟောပြောရေးရဲ့အဓိကရည်ရွယ်ချက်ဒီစာအကြောင်းပေအကြောင်းကိုပြောဒါကျွန်တော်ရည်ရွယ်ချက်ရှိပါတယ်ဘာဖြစ်လို့ဒီစကားတွေပြောအဲ့ဒီအချိန်မှာပဲနောက်ထပ်လွတ်တော်ကိုယ်စားလှယ်တယောက်ကောင်းကောင်းလေးနဲ့လာတယ်တိုက်ပုံလေးနဲ့လာတယ်ဘာပြောတယ်လဲလွတ်တော်ထဲရောက်တော့3နှစ်ရှိပြီတဲ့ခုချိန်ထိမြေလီတကွက်မပိုင်ပါဘူးအော်တနာစရာကောင်းလိုက်တာသူ့ကိုလွတ်တော်ထဲပို့လိုက်တာမြေကွက်ပိုင်ဖို့လွတ်လိုက်တာမဟုတ်ဘူးလေတိုင်းကျိုးပြည်ကျိုးဆောင်ရွက်ဖို့လွတ်လိုက်တာမြေလီတကွက်တော့မပိုင်ပါဘူးဟောအဲ့ဒီမှာနောက်ဆုံးပို့ပြီးဆိုးတဲ့နော်နောက်ထပ်ခေါင်းဆောင်တယောက်သူကဘာပြောတယ်လဲဘယ်နိုင်ငံရေးသမားမှဂရုမစိုက်ဘူးတဲ့ဘယ်နိုင်ငံရေးသမားမှဂရုမစိုက်ဘူးအစိုးရကိုစန့်ကျင်တဲ့ကောင်မှန်သမျှထောင်ထဲပို့အစိုးရကိုစန့်ကျင်တဲ့ကောင်မှန်သမျှထောင်ထဲပို့နယ်လှည့်ပြီးပါရိုက်လာတဲ့ခေါင်းကွာနယ်လှည့်ပြီးပါရိုက်လာတာတဲ့ပြည်သူလူထုကိုပြောတဲ့စကားနယ်လှည့်ပြီးပါရိုက်လာတာဘယ်မီဒီယာကိုမှလည်းဂရုမစိုက်ဘူးကျုပ်ကိုလာပြီးရုပ်လှုပ်လို့ရတော့ကျုပ်ကပစိုးလံပြလိုက်ပြီဟာဒါနိုင်ငံခေါင်းဆောင်တွေပြောတဲ့စကားလားပါရိုက်မယ်တဲ့ပါရိုက်တာတော့ရိုးရိုးမဟုတ်ဘူးနယ်လှည့်ပြီးရိုက်လာတာတဲ့ဘုရားကြီးပစိုးလံပြမယ်အဲ့ဒါလို့အောက်လက်ငယ်သားတွေကပုတ်တက်ကရစကားတွေပြောနေတဲ့အချိန်မှာနိုင်ငံတော်ရဲ့အဓိပတိအကြီးအကဲဖြစ်တဲ့နိုင်ငံတော်သမ္မတကြီးကစကားတစ်ခုဝင်ပြောတယ်။အော်သူ့လူတွေကိုတော့သူဆုံးမတော့မှာပဲလို့ထင်တဲ့အချိန်မှာသူကစကားတစ်ခုပြောပါတယ်။လူငယ်လူရွယ်မောင်မယ်များအရက်မတောက်ကြပါနဲ့။နို့တောက်ပါတဲ့။စကားတွေအားလုံးကိုဆက်ဆက်လိုက်တဲ့အခါကျတော့အတော့ကိုစိတ်ပြက်စရာကောင်းတဲ့စကားတွေဖြစ်နေတယ်။ကျွန်တော်စင်ကာပူနိုင်ငံကိုစာပေခီးစဉ်နဲ့တွားခဲ့ဘူးလေလေ့လာခဲ့ဘူးလေရောက်ခဲ့ဘူးလေစင်ကာပူနိုင်ငံဆိုတာရန်ကုန်မြို့လောက်မကျယ်ဘူးတေးသေးလေးရေတောင်မထွက်ဘူးဘာတန်ဇာတာမှမရှိဘူးရေတောင်မလေးရှားကနေဝယ်တော့ရတယ်အဲ့တော့အဲ့ဒီနိုင်ငံလေးမှာ secret တို့အရက်တို့ဘီယာတို့နဲ့ပတ်သက်အစိုးရကအင်မတန်တင်းကျပ်ထားတယ်ကျွန်တော်တကယ်ချင်းတွေကအဲ့ဒီမှာလုပ်နေအများကြီးလုပ်ကြတဲ့ခါကျတော့ကျွန်တော်ရောက်တော့လာပြီးတော့အခမ်းကြတယ်တွေ့ကြတယ်အဲ့တော့ကျွန်တော်မေးကြည့်ဘီယာပလင်းတွေမေးကြည့်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့မြန်မာဘီယာနော်တစ်လုံးကို1200 300စင်ကာပူမှာ6ချက်ခွဲ9ချက်အဲ့တော့တခြားဘီယာတွေရှိတယ် Carlsberg တို့ Heineken တို့နော် Secret ဆိုလို့ရှိရင်လည်း9 3လုံးတို့ Benson and Hedges တို့ Marlboro တို့အရက်ဆိုရင်လည်း Johnny Walker တို့ Red Label တို့ Black Label ဟုတ်ပြီအဲ့ဒါတွေအားလုံးရှိတယ်အဲ့တော့စင်ကာပူ$ရဲ့တန်ဖိုးက800ပမာငွေနဲ့တွေ့အဲ့တော့ဘီယာတစ်လုံးကို9ချက်ဆိုရင်8 9လီ56 9000နဲ့600မြန်မာနိုင်ငံမှာ Ruby တဘူးကို800စင်ကာပူငွေနဲ့တွေ့ရင်တစ်ချက်စင်ကာပူမှာ Secret တဘူးဝင်12ချက်ပေးရတယ်12ရှိလီ96 Secret တဘူးကို1000လောက်ပေးရတယ်ပြောချင်တာကဘာလဲအရက်တီဘီယာတွေ Secret တွေရဲ့ဈေးနှုန်းဒီအစမတန်မြင့်မားတယ်အဲ့ဒါလို့မြင့်မားအောင်ဘယ်လိုဆောင်ရွက်တာလဲဆိုရင်စင်ကာပူလူကြီးမင်းများကတို့နိုင်ငံရဲ့အနာဂတ်ဟာတို့နိုင်ငံရဲ့လူငယ်တွေဖြစ်တယ်အဲ့ဒီလူငယ်တွေရဲ့အုံနောက်နဲ့နှလုံးသားကိုဖျက်ဆီးမဲ့အရက်တီဘီယာတွေ secret တွေကိုငါနိုင်ငံတဲကိုပေါ်ပေါ်လော်လော်ဝင်ခွင့်မပြုနိုင်ဘူးမင်းတို့ငါနိုင်ငံထဲမှာလာရောင်းခြင်းနဲ့ဆိုရင်ငါတောင်းတဲ့အခွန်ကိုပေးနိုင်ရောင်းငါကတော့ငါလိုချင်တဲ့အခွန်တောင်းပါပဲမတန်တဆတောင်းပါမြန်မာပြည်မှာ secret တဘူး$တစ်ချက်သူ12ချက်အဲ့ဒါလို့သူကကျင်ညာလိုက်တဲ့အခါကျတော့ကုမ္ပဏီလုပ်ငန်းရှင်တွေအားလုံးကဒီလောက်တောင်ကြီးကျယ်တဲ့စင်ကာပူကွာသူ့နိုင်ငံလူငယ်တွေကိုမြန်သူကအနာဂတ်ဘာညာနဲ့ရှော့ပြောနေတယ်ဒီလောက်တောင်ကြီးကျယ်တဲ့စင်ကာပူနိုင်ငံဟဲ့ကောင်မင်းတောင်းတဲ့အခွန်ပေးမယ်ဝင်တယ်ကွာရောင်းမယ်ကွာဆိုတဲ့အခါကျတော့စင်ကာပူအစိုးရလူကြီးမင်းများသည်အခွန်အများကြီးကောက်လိုက်ပါတယ်အစမတန်ကောက်လိုက်ပါတယ်အဲ့လိုအစမတန်ကောက်ပြီးတော့
ဈေးနှုန်းတွေကိုကြီးအောင်ရောင်းပါတယ်အဲ့လိုအစမတန်ကောက်လိုက်တဲ့အတွက်ပိုက်ဆံတွေအများကြီးရပါတယ်အဲ့ဒီရတဲ့အခွန်ငွေတွေနဲ့စင်ကာပူနိုင်ငံရဲ့လူငယ်တွေရဲ့အနာဂတ်ကိုအများကြီးပြုပြင်ဆောင်ရွက်ပေးတယ်အထူးသဖြင့်စာကြည့်တိုက်ကိုတိုးချဲ့ပြီးလုပ်ပေးတယ် National Library လို့ခေါ်တဲ့အမျိုးသားစာကြည့်တိုက်အထက်ပေါင်းများစွာတိုက်ရတာနာတဲ့စာကြည့်တိုက်ကြီးအဲ့တော့အဲ့ဒီစင်ကာပူနိုင်ငံမှာ city လို့ခေါ်တဲ့เนาะပြောရရင်တော့ဗမာလိုပြောရင်တော့ရက်ကွက်လေးတွေအဲ့လိုရက်ကွက်လေးတွေအများကြီးရှိတယ်ရက်ကွက်တိုင်းမှာစူပါမားကတ်ကြီးတွေရှိတယ်အဲ့ဒီစူပါမားကတ်တိုင်းမှာစာကြည့်တိုက်တစ်ခုမဖြစ်မနေထည့်ပြီးတော့စောက်ခိုင်းထားတယ်စာအုပ်ရောင်းတဲ့ဆိုင်မဖြစ်မနေထည့်ပြီးတော့စောက်ခိုင်းထားတယ်အဲ့တော့အမျိုးသားစာကြည့်တိုက်ကငှားလာတဲ့စာအုပ်ကိုเนาะထားပါတော့အမျိုးသားစာကြည့်တိုက်ကမန်းလေးလို့ထားလိုက်เนาะရက်ကွက်ကလေးကမြို့သားလို့ထားလိုက်ဒါဆိုရင်မြို့သားကနေပြီးတော့အဲ့ဒီမန္တလေးကနေတွားငှားထားတဲ့စာအုပ်ကိုမန္တလေးထိတွားအပ်เสียမလို့ဟောဒီမြို့သားမှာရှိတဲ့စူပါမားကတ်ကစာကြည့်တိုက်မှာအလိုက်ရင်ကျန်တဲ့ဝန်ထမ်းတွေကဗဟိုစာကြည့်တိုက်နဲ့ဆက်သွယ်ပြီးတော့အလုပ်လုပ်ပေးမယ်။ဘာဖြစ်လို့လဲလူငယ်တွေကိုလွယ်ကူတက်တာချောင်းချီနဲ့စာဖတ်စေခြင်းလို့အဲ့ဒီသူ့ရဲ့နိုင်ငံရဲ့လူငယ်တွေကိုစင်ကာပူအစိုးရကအဲ့ဒါလိုမြင့်တင်ပေးတယ်။ပြီးတော့မှအဲ့ဒီလိုရက်တွေပြရတွေကိုတွန်းဝင်ပြုတ်ပြီးတဲ့အခါမှာလူငယ်တွေအားလုံးကိုကန့်တတ်လိုက်တယ်18နှစ်အောင်မတော့ရတလိတ်ချင်းမရောင်းရဒီနေရာမှာမတော့ရဟိုနေရာမှာမတော့ရဒီနေရာမှာမတော့ရဟိုနေရာမှာမတော့ရကန့်တတ်ထားတဲ့နေရာတွေမှာကျူးလွန်ရင်ဖြူသောမဲသောပူသောရှည်သောပိန်သောဝါသောဝင်ကြီးသားသောဗိုလ်ချုပ်သားသောလာမပြောနဲ့တပြေးညီအရေးယူတယ်တရားဥပဒေစိုးမိုးမှုကိုအတိအကျဆောင်ရွက်တယ်အဲ့တော့ကုမ္ပဏီပိုင်ရှင်တွေဟာပြောတယ်ရပါတယ်စင်ကာပူမင်းတောင်းတဲ့ပတ်စံတွေအများကြီးငါတို့ပေးလိုက်ပြီငါတို့ကမပူဘူးတဲ့မင်းကိုပေးလိုက်ရတဲ့ပတ်စံတွေကိုငါတို့မြန်မာနိုင်ငံကပြန်ယူမယ်မြန်မာနိုင်ငံကပြန်ယူအဲ့တော့အခုနိုင်ငံတော်သမ္မတအကြီးကဘာပြောတယ်လဲလူငယ်တွေအရင်မတော့ကြပါနဲ့နှုတ်တော့ပါမြန်မာပြည်မှာရှိတဲ့ secret စက်ရုံတွေဘီယာစက်ရုံတွေအရက်ချက်စက်ရုံတွေဒီချုပ်ချင်တဲ့ပမာဏနဲ့ချုပ်တယ်သဘောတူညီခြင်းနဲ့ပမာဏနဲ့တူညီထားတယ်ပတ်စံဘလောက်ရတယ်ဆိုတာလေပြည်သူလူထုကိုအသိမပေးဘူးဒါလုပ်ငန်းတွေလုပ်နေတယ်လို့လေပြည်သူလူထုကိုရှင်းမပြဘူးလုတ်ချင်တဲ့ပုံစံနဲ့လုတ်ပြီးဘုံဘောလောအောထုတ်ပြီးလူငယ်တွေရဲ့လက်တကမ်းကိုအရက်တွေဘီယာတွေဆက်လက်တွေရောက်လာတော့မှတာဝန်မဲ့စွာပြောတဲ့စကားကလူငယ်တွေအရင်မတော့ပါနဲ့လို့တော့ပါယူနေသလားလို့ကျွန်တော်ပြောချင်တာခေါင်းဆောင်တယောက်ရဲ့အရေးတွေးရအဲ့လောက်ပဲလားမတော့စေခြင်းနဲ့ပုံပန်းတရာဆောင်ရမယ်စင်ကာပူမှာလုပ်လိုက်တယ်အခွန်တွေအများကြီးရတယ်ပြီးတော့မှပြန်ပြီးကန့်တတ်တယ်အခွန်လည်းရတယ်ကန့်တတ်ပြီးသားလည်းဖြစ်တယ်ခုတော့ချုပ်ချင်တဲ့ပုံစံနဲ့ချုပ်တယ်လှုပ်ချင်တဲ့ပုံစံနဲ့လှုပ်တယ်လက်တကားမှာယူလို့ရတဲ့အနေထားကြတော့မှတာဝန်မဲ့တဲ့စကားကိုပြောတယ်ကျွန်တော်ပြောချင်တာဒီတိုင်းပြည်မှာအဓိကလိုအပ်နေတာဒီခေါင်းဆောင်ကောင်းလက်ရှိရထားတဲ့ခေါင်းဆောင်တွေမကောင်းတဲ့အတွက်ထမင်းတနက်ရှော့စားပါဆိုတဲ့စကားပေါ်လာတယ်မိလေးတစ်ခွက်မပိုင်ပါဘူးနဲ့နဲ့ပြီးပါရိုက်လာတာဒီစကားတွေဒီခေါင်းဆောင်ကောင်းတွေပြောရမယ်စကားတွေမဟုတ်ဘူးအဲကျွန်တော်တို့ကအများကြီးပြောရတယ်ကတ်တုံးဆရာတွေကအဲ့လောက်စိတ်မရှိဘူးကတ်တုံးဆရာတွေအဲ့လောက်စိတ်မရှိဘူးကတ်တုံးဆရာကတ်တုံးထပ်ဆွဲတယ်ထမင်းတနက်ရှော့စားနေတာတော့မြည်လေးတစ်ခွက်မပိုင်ပါဘူးလို့ဟာပလာမလုံးနဲ့ပါဖြတ်ရက်လိုက်လို့နွားနို့တော့မတော့နိုင်ပဲဖြစ်သွားမယ်ဟုတ်ကဲ့ကတ်တုံးဆရာစိတ်မရှိဘူးနော်ပါဖြတ်ရက်လိုက်လို့နွားနို့တော့မတော့နိုင်ပဲဖြစ်သွားမယ်ဆိုတော့ရည်စရာတွေဖြစ်နေတယ်လှောင်စရာတွေဖြစ်နေတယ်အဲ့တော့ကိုခင်လိုင်းတို့ကိုတိန်းတော်တို့အခုကျွန်တော်ဖုန်းဆက်ပြီးဟယ်လိုကိုကြီးမင်းညိုအေးကိုခင်လိုင်းပြောပါကျွန်တော်တို့ရဲ့အနာဂတ်ကိုချင်းချောက်ခန်းနေရပြီဗျာဟမ်ကိုခင်လိုင်းဘာဖြစ်လို့လဲခင်လိုင်းဒိန်းတော်ခင်လိုင်းဆိုတာတိတ်ကိုလိုက်ဖက်ညီတဲ့အတွက်အောင်မြင်တယ်ကြော်ကြားတယ်နှစ်ယောက်ကအတွင်းညီတယ် Academy Moss တနည်းပြပွဲကိုခန်းခန်းနာနာကျင်းပပေးတယ်လူရှင်တော်တက်ကြီးရမုံငွေရှာပေးတယ်ဟာတာညီနောင်ဆိုတဲ့ကုမ္ပဏီထောင်းတယ်ဇက်ပုဇက်ရန်လူရှင်တော်တွေကိုတစ်လ3ကားရိုက်ပေးတယ်ထမင်းစားအောင်ထမင်းဦးတည်ပေးတာတလောက်တောင်မှခင်ဗျားတို့နှစ်ယောက်ဟာဒီလူရှင်တော်လောကကြီးအတွက်တက်ကြောဆောင်ရွက်နေတဲ့ညီကိုနှစ်ယောက်ဗျာလို့ဘာဖြစ်လို့ခင်ဗျားတို့ရဲ့အနာဂတ်ကိုချင်းချောက်ခံရမှာလဲအခုပြည်တော်စုဝင်ကြီးတွေကကျွန်တော်တို့လူရှင်တော်တွေထက်ပိုပြီးရည်စရာပြောတတ်နေပြီတဲ့
နောက်6လလောက်နေရင်ပြည်တော်စုအငိမ့်တပင်ကြီးမထောင်ပါဘူးလို့ခမားတာဝန်ယူလာပြောတယ်အေးအဲ့ဒါတော့ကျွန်တော်လည်းတာဝန်မယူဘူးတော့ကြအဲ့ဒီပုံကိုယ်တွေကလူရှင်တော်တောင်ရှိပစိုးတွေနဲ့ထွက်လာပြီးတော့နော်ပြည်တော်စုအငိမ့်တပင်ကြီးထောင်ရင်တော့လဲကျွန်တော်တို့ကလက်ခုပ်တီးပြီးအားပေးရုံပေါ့လေဘာလို့ပြောချင်တာလဲဆိုရင်နော်ဘိုးကျောင်းအောင်ဆန်းနဲ့ပတ်သက်လို့စာရေးဆရာတွေတော်တော်များများပြောကြတယ်နော်အကွက်ကြကြဆုံးအောင်ပြောကြတယ်ကျွန်တော်အများအားပြောလို့ရှိတဲ့စကားကိုခေါင်းပါပဲ1915ခုနှစ်မှာမွေးတယ်ဖေဖော်ဝါရီ23ရက်1940ဇူလိုင်19မှာကြာဆုံးတယ်ဘိုးကျောင်းရဲ့တက်တန်းကိုတွက်ရင်32နှစ်5လ6ရက်ဘိုးကျောင်းရဲ့တက်တန်းဒီလောက်ပဲရှိတယ်32နှစ်5လ6ရက်အဲ့ဒီတက်တန်းလောက်အတွင်းမှာအသက်20မှာတက္ကသိုလ်ရောက်ပြီ12နှစ်တာကာလအတွင်းမှာနိုင်ငံရဲ့လွတ်လပ်ရေးရအောင်နိုင်ငံရဲ့အထွတ်ထိပ်ကိုရောက်အောင်မြင့်တင်ပေးခဲ့တယ်သူကြောင့်ဆုံးကွယ်လွန်တဲ့အချိန်မှာ40ခွန်ပဲရှိသေးတယ်1940ခွန်သူကြောင့်ဆုံးကွယ်လွန်ခဲ့တဲ့တန်ရင့်ကျက်တဲ့နှလုံးသားကိုပိုင်ဆိုင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်အင်မတန်အသိဉာဏ်ကျွယ်ဝတဲ့အုံနောက်ကိုပိုင်ဆိုင်တဲ့ဗိုလ်ချုပ်တစ်ယောက်ဖြစ်တယ်ဒီကနေ့စစ်ဗိုလ်ချုပ်တွေဗိုလ်ချုပ်အောင်ဆန်းတဲ့အသက်2ပြန်လောက်ကြီးကြပြီ60တွေ80တွေရောက်နေပါရဲ့နဲ့ဘိုလ်ချုပ်လူတော်ဖို့နေနေတာစကားတခွန်းကိုတောင်ဖြောင်းအောင်မှန်အောင်မပြောတတ်ကြဘူးဘာဖြစ်လို့လဲစာမဖတ်ပေမဖတ်ပုဂ္ဂိုလ်များဆိုတာသူတို့ပြောတဲ့စကားတွေကပေါ်လွင်နေတယ်တသက်ခံနေတယ်သူတို့ရဲ့နှလုံးသားသည်မရင်ကျက်ဘူးသူတို့ရဲ့အုံနောက်သည်မဖွင့်မျိုးဘူးဆိုတာသူတို့ပြောတဲ့စကားတွေမှာပေါ်လွင်နေပါလေဒါကြောင့်မလို့စာပေဟောပြောပွဲရဲ့အဓိကဥတည်ချက်သည်စာပေများကိုဖတ်ရှုလေ့လာဖို့စာဖတ်တဲ့သူတစ်ယောက်ကစာမဖတ်တဲ့သူထက်တာတယ်ဆိုတာကိုသိစေချင်တာဖြစ်ပါတယ်စာဖတ်တဲ့ရက်ွက်အုပ်ချုပ်မှုတစ်ယောက်ကစာမဖတ်တဲ့ရက်ွက်အုပ်ချုပ်မှုတစ်ယောက်ထက်ပို့ပြီးတော့အုပ်ချုပ်မှုစွမ်းရည်ပိုကောင်းပါလိမ့်စာဖတ်တဲ့ဆရာဝန်တစ်ယောက်ကစာမဖတ်တဲ့ဆရာဝန်တစ်ယောက်ထက်ပို့ပြီးတော့ကျင်နာတဲ့နှလုံးသားရှိပါလိမ့်စာဖတ်တဲ့စစ်ဗိုလ်ချုပ်တစ်ယောက်ကစာမဖတ်တဲ့စစ်ဗိုလ်ချုပ်တစ်ယောက်ထက်အမျှော်အမြင်ပိုကြီးပါလိမ့်စာဖတ်တဲ့သမရတစ်ယောက်ကစာမဖတ်တဲ့သမရတစ်ယောက်ထက်ပို့ပြီးတော့တိုင်းပြည်ကိုကောင်းအောင်မွန်အောင်ဥဆောင်ပေးနိုင်ပါလိမ့်မယ်ဒီကနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့ဖြစ်ရပ်တွေဒီစာရေးဆရာဘက်ကကြည့်မယ်ဆိုရင်လက်ရှိတိုင်းပြည်ခေါင်းဆောင်များသည်စာနဲ့ပေနဲ့ကင်းဝေးကြတယ်ဒီလိုစာနဲ့ပေနဲ့ကင်းဝေးကြတဲ့အတွက်သူတို့ရဲ့နှလုံးသားတွေဟာမပျော့ပြောင်းဘူးသူတို့ရဲ့အုံနောက်တွေဟာမရင်ကျက်ဘူးငါဆွေမျိုးဖို့ငါမိသားစုဖို့ငါဆိုတဲ့အတ္တဇွဲတွေနဲ့သူတို့ချင်းလည်နေကြတယ်မြန်မာနိုင်ငံမှာစာကြည့်တိုက်ပေါင်း95,555တိုက်ဖွင့်ပြီးပါပြီလို့အရင်လက်ထက်ကနော်အရာမောင်းကောင်းကောင်းနဲ့ပြန်ကြားရေးဝန်ကြီးကပြောသွားဘူးလေနော်အရင်လက်ထက်ကအရာမောင်းကောင်းကောင်းနဲ့ပြန်ကြားရေးဝန်ကြီးတယောက်ရှိတယ်နော်သူ့လက်ထက်မှာဒီစင်လေးတွေတော့တော်တော်ပုကုန်တယ်နော်မြန်မာပြည်မှာစာကြည့်တိုက်ပေါင်း95လုံးအဲ့ဒီ95လုံးဟာဖွင့်တဲ့နေ့နဲ့ပိတ်တဲ့ရက်ဟာတရက်တည်းပဲဖွင့်ပွဲလုပ်တာနဲ့ပိတ်ပွဲလုပ်တာဒီတရက်တည်းပဲဟန်ဆောင်ပန်ဆောင်လုပ်ခဲ့တဲ့အလုပ်တွေပြည်သူလူထုရဲ့အနာဂတ်ပြည်သူလူထုရဲ့ရှေ့ရေးကိုတစ်စက်မှသူတို့မတွက်ခဲ့ဘူးသူတို့စိတ်ထဲမှာမနဲ့အဆင်ပြေရင်စာမိုးပဲအောင်မယ်စိတ်ရန်တရန်နဲ့သာလည်းရင်အစိုးရစစ်ဆောင်ရွက်တယ်တနစ်ကိုလူကြီး6သိန်းဝင်ဖြည့်တယ်ကျွန်တော်ကကျူရှင်ဆရာတယောက်ပါဇီဝဗေဒဘာသာရပ်ကို20သင်ကြားခဲ့တဲ့ဆရာတယောက်ပါတနစ်ကို6သိန်းဝင်ဖြည့်တယ်2သိန်းလောက်အောင်တယ်4သိန်းကျတဲ့4သိန်းလောက်ရဲ့အနာဂတ်ကိုစဉ်းစားမပြီးဘူးစေရန်ကြတာဟာဘဝကြီးတစ်ခုလုံးနင်မုန်းသွားစရာအကြောင်းမရှိပါဘူးဒီကနေ့အောင်မြင်နေတဲ့ထူးချွန်နေတဲ့သူတွေဟာစေရန်အောင်တဲ့သူပါတယ်လို့စေရန်မအောင်တဲ့သူလည်းပါပါတယ်ဘွဲရတဲ့သူလည်းပါတယ်လို့ဘွဲမရတဲ့သူတွေလည်းပါပါတယ်အဲ့တော့6သိန်းထဲမှာ2သိန်းလောက်ကတော့အောင်သွားတယ်4သိန်းလောက်ကကျသွားတယ်ကျသွားတဲ့4သိန်းလောက်အတွက်ထည့်သွင်းစဉ်းစားပေးခြင်းမရှိဘူးသူတို့ထားရှိတဲ့စေတနာတွေသူတို့ကိုကြောက်နေရင်ပြီးတော့သူတို့ကိုပြန်ပြီးမှတ်လနိုင်ရင်ပြီးတာပဲအိမ်မတန်မှရက်ဆက်ခဲ့ပါတယ်အဲ့တော့ပညာရေးကတစနိုင်ပါပြီးတော့ကျွန်တော်တို့လူငယ်များရဲ့အနာဂတ်ဟာအင်မတန်မှဝေဝါးပြီးတော့ပြောက်ကွယ်သွားပါတယ်အဲ့တော့အဓိကစာပေဖတ်ရှုစေခြင်းနဲ့ဆိုတဲ့နေရာမှာမြန်မာနိုင်ငံရဲ့ပညာရေးဒီပြင်ပစာပေကိုလုံးဝဖတ်เสียမလိုဘူးဆရာမသင်လိုက်တဲ့အတိုင်းချက်အဲ့ချက်ထားတဲ့အတိုင်းပြန်ဖြည့်များတူအောင်ဖြည့်နိုင်ရင်အမှန်များရမယ်နည်းနည်းပဲတူအောင်ဖြည့်ရင်အမှန်နည်းနည်းရပြင်ပစာပေကိုလုံးဝတို့เสียထိเสียမလိုဘူးအဲ့ဒီလိုနဲ့ကလေးတွေဟာရင့်ကျက်မှုမရှိတဲ့ကလေးတွေဖွံ့ဖြိုးမှုမရှိတဲ့ကလေးတွေအဖြစ်ကြီးပြင်းလာကြရတယ်။စာဖတ်ဖို့ဘယ်လောက်တောင်အရေးကြီးတယ်လဲဆိုတော့လေကျွန်တော်ဥပမာပေးချင်ပါတယ်။အင်္ဂလန်နိုင်ငံမှာကလေးတွေသိမယ်နော်
ဒီစကားလေးကအရေးကြီးပါတယ်နော်ဆရာမောင်စင်ဝင်းကနေတစ်ဆင့်လက်ဆင့်ကမ်းပြီးတော့ကျွန်တော်တာဝန်ပေးထားပါငါညီမင်းပြောပါမင်းအကြောင်းဆရာဆိုတော့အင်္ဂလန်နိုင်ငံဆိုတာကျွန်တော်တို့နိုင်ငံကိုနှစ်ပေါင်း100ကျော်ကျွန်ပြုခဲ့တဲ့နိုင်ငံအင်္ဂလန်နိုင်ငံရဲ့အနေအထားအခြေဝန်းဟာတို့နိုင်ငံကိုတော့ကျွန်ပြုပြီးသိပ်ပါတယ်တကမ္ဘာလုံးကိုပတ်ပြီးသိမ်းနေဆိုတော့အင်္ဂလန်နိုင်ငံဆိုတာအကြီးလို့စိတ်ထဲမှာထင်မှာပေါ့တကယ်တော့အင်္ဂလန်ကျွန်းလေးဟာအင်္ဂလန်နိုင်ငံလေးဟာမြန်မာပြည်ရဲ့3ပုံ1ပုံလောက်ပဲရှိပါတယ်သို့တော့တကဘာလုံးကိုပတ်ပြီးတော့အင်္ဂလိပ်တွေကသိမ်းနိုင်ခဲ့အတွေးခေါ်ကောင်းတယ်ပညာတတ်တယ်ဉာဏ်ရှိအဲ့တော့1900ရာစုနောက်ပိုင်း1900ကျော်နောက်ပိုင်းမှာအင်္ဂလိပ်တွေလုပ်တဲ့အလုပ်ဒီစစ်တိုက်တဲ့အလုပ်ပဲလုပ်ပါတယ်တိုင်းပြည်ရဲ့ပတ်စံရှာဖွေတဲ့အလုပ်စစ်တိုက်တဲ့အလုပ်လူဘယ်နှယောက်တည်တယ်ဘယ်လောက်ထိဆုံးရှုံးတယ်အဲ့ဒါတွေသူတို့မစင်စားဘူးစစ်ပွဲတပွဲကဘယ်လောက်ထိအကျိုးမြတ်ရတယ်လဲဆိုတာကိုသူတို့တွက်ပြီးတော့ကြမ်းတန်ရိုင်းဆိုင်ဖြတ်တန်းခဲ့တဲ့ခေတ်ကြီးတစ်ခေတ်အဲ့ဒီလိုနဲ့မြန်မာနိုင်ငံကိုသိမ်းခဲ့တယ်ကျန်တဲ့နိုင်ငံတွေလည်းသိမ်းခဲ့တယ်အင်ဒိုနီးရှားမှာတစ်မွေးတွေထွက်တယ်တစ်မွေးလိုချင်တဲ့တော့သိမ်းတယ်မြန်မာနိုင်ငံမှာတိတ်ကိုကောင်းတဲ့ကျွန်းတစ်တွေထွက်တယ်ကျွန်းတစ်ကိုသိမ်းတယ်ကျွန်းတစ်ကိုလိုချင်လို့မြန်မာနိုင်ငံကိုသိမ်းတယ်ဘုံဘေဘာမာဆိုတဲ့ကုမ္ပဏီရှိတယ်အဲ့ဒီဘုံဘေဘာမာဒီကိုပိုင်စစ်တပ်ရှိအဲ့တော့အင်္ဂလိပ်တွေဟာစစ်တိုက်ပြီးတော့တကမ္ဘာလုံးကိုပတ်ပြီးတော့သိမ်းတယ်အဲ့ဒီစစ်ပွဲမှာလူတွေဘလောက်ကြာဆုံးတယ်လို့လုံးဝမတွက်ဘူးအဲ့ဒီစစ်ပွဲတစ်ပွဲကဘလောက်အကျိုးမြတ်ရတယ်လဲဆိုတဲ့အချက်နဲ့တကယ်ကိုအရင်ခေတ်တစ်ခေတ်ကိုအင်္ဂလိပ်တွေကဖြတ်တန်းခဲ့တယ်အဲ့လိုဖြတ်တန်းခဲ့တဲ့အချိန်မှာအင်္ဂလိပ်စာရေးဆရာကြီး John Ruskin ဆိုတဲ့ပုဂ္ဂိုလ်ကစကားတစ်ခုပြောတယ်မင်းတို့အင်္ဂလိပ်တွေသူကိုယ်တိုင်လည်းအင်္ဂလိပ်ပါပဲမင်းတို့တော်တော်လွန်နေပြီငွေကိုပဲဖျားလုပ်ပြီးကိုးကွယ်နေတယ်ပစ္စည်းဥစ္စာကိုပဲလောကကြီးမှာအဟုတ်မှတ်နေကြတယ်ဒီလိုသာစာမဖတ်ပေမဖတ်နဲ့စစ်ပွဲကိုပဲအာယုံပြုတ်ပြီးမင်းတို့ဖြတ်တမ်းမယ်ဆိုရင်နောက်နှစ်450မှာအင်္ဂလိပ်လူမျိုးဆိုတာကမ္ဘာပေါ်မှာမျိုးတုံးတဲ့လူမျိုးအဖြစ်တတ်မှတ်ခံလိမ့်မယ်ဂျွန် ရပ်စကင်ဆိုတဲ့ပညာရှင်ကပြောခဲ့တယ်ဒါပေမဲ့အင်္ဂလိပ်တွေကအဲ့စကားကိုလုံးဝဂရုမစိုက်ခဲ့တိုက်မှာပဲခိုက်မှာပဲဆိုပြီးတော့ဆောင်ရွက်ခဲ့တယ်မြန်မာပြည်ကိုလည်းသိမ်းခဲ့တယ်အဲ့ဒီလိုနဲ့1940ကျော်နောက်ပိုင်းဒုတိယကမ္ဘာစစ်တွေပါပြီးတဲ့အချိန်အစရှိသဖြင့်မြန်မာနိုင်ငံကိုလည်းပြန်ပြီးတော့လွတ်လပ်ရေးတွေပါပြီးတဲ့အချိန်စုခွာသွားတဲ့နောက်ပိုင်းမှာသူတို့ပြန်ပြီးစဉ်းစားမိတိုင်းပြည်နိုင်ငံရဲ့အခြေအနေကိုကြည့်လိုက်တဲ့အချိန်ကျတော့တော်တော်ကိုစိုးစိုးဝါးဝါရင်ဆိုင်နေရတဲ့အကျင့်သိက္ခာတိလတမာတိဘာတစ်ခုမှမရှိတော့ဘဲနဲ့ခိုးဆိုးလူရဲကိုဝါရင်ပြီးတော့ဘသူတေငတိမိုင်ပြီးတော့ဆိုတော့စိတ်တွေအင်္ဂလန်တနိုင်ငံလုံးမှာဖြစ်ထွန်းနေတာကိုအင်္ဂလိပ်ခေါင်းဆောင်တွေတွေ့ရတဲ့အခါမှာသူတို့ဆရာကြီး John Ruskin ကိုသွားတရိရတယ်ဟာဆရာကြီးပြောတာမှန်လိုက်တာမဖြစ်တော့ဘူးတနက်တွေဘေးချလက်နက်တွေဘေးချပြီးတော့ငါတို့လူမျိုးမပြောက်ပြတ်ဖို့အတွက်ငါတို့စာအုပ်တွေကိုပြန်ကင်မှဖြစ်တော့မယ်ဆိုပြီးတော့စာတွေပေတွေကိုအဲ့ဒီကနေအင်္ဂလိပ်လူမျိုးပါမြန်မာပြည်ရဲ့3ပုံ1ပုံလောက်ရှိတဲ့ area အခြေဝန်းကနေပြီးတော့เนาะမြို့သားမြို့မှာရှိတဲ့ဒေသများမျက်စိနဲ့မြင်အောင်ပြောရရင် Skynet မြို့သားမြို့မှာရှိတယ်เนาะ Skynet ရှိရင်ဘာရှိမလဲ Premier League ဘောလုံးပွဲရှိ Premier League ဆိုတာဘယ်ကကျင်းပတာလဲအင်္ဂလန်ကကျင်းပတာဒီ Premier League ဆိုတဲ့ဘောလုံးပွဲတကယ်ပါလုံးကလူတွေငန်းတက်ကြည့်ကျင်လောက်အောင်ဘောလုံးဆိုတာဘောလုံးပွဲထဲမှာဟိုဘက်ဆက်တယောက်ဒီဘက်ဆက်တယောက်အလဲမှာအလုံးလေးတစ်လုံးချပြီးကန်တာပဲဒါပေမဲ့မြန်မာပြည်ကဘောနေကြတော့ဘာဖြစ်လို့မြန်မာပြည်သက်ကဘာလို့စိတ်ဝင်စားတာလဲတကယ်ပါလုံးမှာရှိတဲ့လူတွေကအင်္ဂလိပ်တွေကန်တဲ့ဘောလုံးကိုပဲဘာဖြစ်လို့စုပြုံပြီးတော့အားပေးနေကြရတာလဲကိုကြုံပြုခဲ့တဲ့လူတွေဘောလုံးကန်တာတော့ကျွန်တော်တို့ကအားပေးနေဘက်ခန်းကွာရိုနယ်ဒိုကွာရွန်နီကွာကျွန်တော်တို့လုပ်နေရတယ်ဘောလုံးကန်တဲ့အမှုပညာကိုလှလှပပကဘာပေါ်ကိုချပြတယ်အဲ့ဒီဘောလုံးကစားခြင်းဆိုတဲ့ကိစ္စရလေးတစ်ခုတည်းနဲ့ပတ်စံပေါင်းများစွာကိုတင်ချုံပြီးယူခဲ့တယ်တစ်ချိန်လုံးကလက်နဲ့